ဒီနေ့ကျွန်တော်တို့အားလုံးဇုံအားဖြင့်ဘုရားသခင်ကိုဝတ်ပြုကိုးကွယ်ခွင့်ရတဲ့အတွက်ကြောင့်ကျေးဇူးတော်မြတ်ကိုချီးမွမ်းပါတယ်။တို့ပြင်ယခုအချိန်ခါမှာလည်းပဲကျွန်တော်တို့အားလုံးစင်ကြယ်နှလုံးသွင်းဖို့ရန်အတွက်တရားဒေသာဟောကြားရသောအခွင့်ကိုရတဲ့အတွက်ကြောင့်လည်းဘုရားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်။ဒီနေ့ကျွန်တော်တို့ဘုရင်ခွန်အားယူဖို့စင်ကြယ်နှလုံးသွင်းဖို့ရွေးချ
ကောင်းစဉ်မဲ့ဖြစ်ပါတယ်။ဒီကောင်းစဉ်နဲ့ပတ်သက်ပြီးတော့လောကီသားတို့ကိုချစ်တော်မူသောဘုရားသခင်ဆိုတာခဏခဏကြားရမှာဖြစ်ပါတယ်။ဒါပေမဲ့ကဒီနေ့ဆရာအထူးသဖြင့်ဘာကိုမိမောင်းထိုးပြခြင်းလဲဆိုလို့ရှိရင်ဒီနေ့ကျွန်တော်တို့ကိုယ်ကိုယ်နဲ့ဘုရားသခင်ကိုဟိုအမြင်ကျင်းကျင်းလေးနဲ့မြင်တာတဲ့ဝိညာဉ်မျက်စိကြည်ကြည်ပြန့်ပြန့်နဲ့ ကမ္ဘာလောကကြီးတစ်ခုလုံးကိုချစ်တော်မူတဲ့လောကီသားအပေါင်းတို့ကိုချစ်တော်မူတဲ့ဘုရားသခင်ဖြစ်တယ်ကျွန်တော်တို့ကအမြင်ကျင်းလို့မဖြစ်ဘူးကျွန်တော်တို့ဟာကိုယ်နေရာကောက်ကွက်ကလေးကိုပဲကြည့်ဖို့မဟုတ်ဘူးကျွန်တော်တို့တကမ္ဘာလုံး အခြေပြုကျမ်းကတော့ခုနတဘာပရိယလည်းဖတ်တော်ပါပြီကျွန်တော်တို့အားလုံးဒီအခြေပြုကျမ်းကိုအတူတကွပြန်လည်ပြီးတော့မှရွတ်ဖတ်ကြပါစို့ရှင်ရောအခန်းကြီး3အခန်းငယ်16ဘုရားသခင်ဤသားတော်ကိုယုံကြည်တော်သူအပေါင်းတို့သည်ပျက်စီးခြင်းသို့မရောက်ထာဝရအသက်ကိုရရှိခြင်းကဘုရားသခင်သည် မိမိနိုင်တပါတီတော်သားတော်ကိုစွန့်တော်မူသည့်တိုင်အောင်လောကီသားတို့ကိုချစ်တော်မူသည်ဒီတန်းနေနဲ့ဘာပြောချင်တယ်လဲဆိုလို့ရှိရင်ဒီဆရာတို့ယခုလောလောဆယ်အချိန်ဒီမှာမြန်မာပြည်မှာဆက်အာဏာရှင်ကို ဆန္ဒပြနေတဲ့မြန်မာပြည်သူပြည်သားတွေဒီနေ့ဆိုလို့ရှိရင်3လတိုင်ခဲ့ပါပြီအဲဒီလိုမျိုးပြည်သူလူထုအားလုံးကဆန္ဒပြပြီးတော့မှဒီစစ်အာဏာရှင်စနစ်ကိုလုံးဝချီဖြစ်မယ်လို့ကျွန်တော်တို့ပြင်ဆင်နေတဲ့အချိန်ခါမှာအဲဒီကနေပြီးတော့ကျွန်တော် ဘုရားသခင်နဲ့ပတ်သက်ပြီးတော့ဘုရားသခင်ကကျွန်တော်ကိုဘာခေါ်ပြတယ်လဲကျွန်တော်ခံစားရတာလေးတွေကိုဒီတန်းအနေနဲ့ကျွန်တော်ဝေငှချင်ပါတယ်လို့အဲ့ဒါတော့ဗာလဲဆိုလို့ရှိရင်တမတိတစ်ချက်ကတော့ကျွန်တော်ဟာချင်းလူမျိုးဖြစ်တယ်အဲတချို့တွေကလူမျိုးဆွဲရှိတယ်ကျွန်တော်တို့သခင်ခရစ်တော်ကိုယုံကြည်ပြီးရင်လည်းပဲလူမျိုးဆွဲရှိတာပဲလူမျိုးဆွဲရှိလို့ ချင်းခရိယံအတင်းတော်ဆိုတာကျွန်တော်တို့တိဆောက်ရှင်ဖြစ်ပါတယ်ကချင်းခရိယံအတင်းတော်ကရင်ခရိယံအတင်းတော်ပေါ့နော်ကျွန်တော်အများအားပြောနေတယ်ဆိုတော့ကျွန်တော်အချင်းလူမျိုးဖြစ်တယ်ချင်းလူမျိုးကိုဆွဲတဲ့အဆွဲကနေပြီးတော့မှကျွန်တော်အခုဆိုလို့ရှိရင်ဘယ်ကိုတက်လှမ်းနေလဲဆိုတော့ဘုရားသခင်သားသမီးဆိုတာပဲကျွန်တော်ခံယူလျက်ရှိပါတယ် အရင်တော့ကျွန်တော်ရဲ့ဝိညာဉ်အမြင်ကချင်းလူမျိုးကွက်ကွက်ကလေးပေါ်မှာပဲချင်းခရိယံပေါ်မှာပဲရှိခဲ့တယ်ဒါပေမဲ့အခုတော့ကျွန်တော်ကဘုရားသခင်ရဲ့ဝိညာဉ်တော်ပေါ်ပြခြင်းနဲ့ပတ်သက်ပြီးတော့အခုဆန္ဒပြနေတဲ့လူတွေရဲ့ပေါ်ပြနေတဲ့သူတို့ရဲ့အသက်တာအသက်ပေးပုံလေးတွေကိုကြည့်ပြီးတော့ကျွန်တော်ဟာဘုရားသခင်သားသမီးပဲဆိုတော့မှကျွန်တော်က လူမျိုးဆွဲကနေပြီးတော့မှဖျားသခင်ကိုဆွဲတဲ့အခြေအနေကိုရောက်လာတယ်လို့ကျွန်တော်ပြောချင်ပါတယ်နောက်တစ်ခုကကျွန်တော်တို့ဂိုင်းကနာအဆွဲလည်းရှိတယ်ကျွန်တော်တို့ဒီဒါကြောင့်မလို့နှစ်ချင်းခရိယန်တို့မက်သဒစ်တို့အင်္ဂလီကန်တို့အစသဖြင့်မို့လေကျွန်တော်တို့ဂိုင်းကနာတွေဆွဲပြီးတော့မှပုဒ်ဘာသာတို့ဒါကြတဲ့မွတ်စလင်တို့ဒီလိုပဲကျွန်တော်တို့ကကိုယ့်ရဲ့ ခိုင်ကနာကိုအဆွဲပြုပြီးတော့မှကျွန်တော်တို့အသက်ရှင်တယ်ဒါပေမဲ့အခု
เมม่าพี่เอสนามพี่อาจารย์ก็เจอเราจีบีโรค่ะเจอเราเอลูมิโอโอแกงกันอาสวยเลยสิ่งหนึ่งไม่ใช่หรอกพยานที่เจอเราพูดไปเลยบุรุษพูดไปเลยสิเจอเราแต่ละมายงจีดูเว้ยดูเว้ยพี่พยานอาทิตย์นี้พยานที่เขียนก็ยงจีเรื่องลูซินยาบีเจอเราเนี่ยเช่นมันเนี่ยเช่นสุราโร เมื่อที่สมัยเมื่อที่สโตเอจิมาเอจิโรสุเรกังกันาสวยกะลงวัวลงวัวไม่ใช่หรอกสระจันโอขันซาบาร์เลยจันโอลงนั่นเรามายุ่งจีดูดูเวจันโอขันซานีบาร์เลยสระจันโอเปียวเปียลงวัวแต่เรื่องมะกาอุโบจันโอว่าอินวัวเซนปีเนปีมาโบจันโอว่าหัวตั้งโบตาว่าปีมาตาบะมาลุมิโอจันโอว่าเชนลุมิโอเชนตองตาเอลุมิโอ จันโอรู้ชิมปีเนต่างกันในบิโรมาเมียนมาปีดาวเอลูซิงทุกครั้งซิงนั่นลงเจ็บยันนะจันโอรู้เอโน่เราจันโอปีเนมาจันโอปีเนวันนี้แต่ไม่อคุสรู้ใช่จันโอรู้กระยาปีเนมาฮะล่ะสิทธิ์การในบิโรมาชิมฮงนี่เรื่องสุดฮะจันโอยินเนมาไม่เข้าอ่ะยังกูมา สิ่งใดก็ชิมุนเลยจันโอซิมก็เอาเนาะจันโอปีเนี่ยมาโมกูว่าจันโอเมียนมาปีตะคู่ลงหัวจันโอคันซานี่เลยแล้วจันโอว่าจันโอชิมปีเนี่ยด่าสุดเลยเนี่ยเลยว่าเมียนมาปีด่าสุดเลยวิญญาณมีเจ็บยามุมาจันโอคูบยองลาเลยสุดเลยกูกูกูจะพิวินเนี่ยที่สีลาวาเลยนอกจากคู่อารมณ์บาลเลยสุดเลยจันโอรู้คู่จันโอรู้ว่าบ่งยันตัวไม่จูเลย จันโอรู้ว่าบ่งยันตัวสารมณะเบ้เนาะจันโอรู้ว่ายันตัวโอ้ซาอาลงอ่ะได้เพียบยามะหาก็สารมณะเอริสสารมณะก็คู่ปัจจุบันเขาสงทารเลยสุรุษย์แต่เมียอะไรอ่ะเพื่อเสียอาณาเสียเพื่อก็ทีนี้บ่มาปีกูนี่เส้นเนี่ยเนาะจันโอรู้ในงานกูนี่ป้องคนเสียดีบ้า แต่การเสียอาณาเส้นเนี่ยนี่มีอยู่ไม่ได้จูงกันไปหรอกจันโอรู้ก็โลกแค่ละทีนี้จันโอรู้กบ้าอะไรมาแต่แกเสียสูงไหนงาปัญญาไม่ใช่สูงไหนงาเสียสูงไหนงาที่ยกตัวเลยแต่ถ้าบาลุเลยจันโอรู้ว่าปัญญาดูเพื่อเสียอาณาเสียไหมสานะสารมณะไปแต่เจ้ามุลุจันโอรู้อาลงหาดูด้วยเนาะจันโอรู้ ที่สารมณะเนี่ยนี่ก็มุ่งกูจันโอรู้ขันยาเลยแต่เจ้าจันโอรู้ว่าบ่งยันตัวสารมณะเบสจันโอรู้ขันซาละเอลูมิวเว่เนาะจันโอรู้ว่าบ่งพยาธิเขียนประตูเลยเนาะจันโอรู้ว่าบ่งพยาธิเขียนจันโอรู้อาลงลูมิวอาลงกบาบอมาชีเรลูมิวอาลงกบาบอมาชีเรแกงนารีอาลงประมาณกบาบอมาชีเรบาดาตียารีอาลงเนี่ยบ่งพยาธิเขียนประตูเลย เอริพยาธิเกี่ยนเราเอพูดจันโอกังสินตินทาร์เลยโลกีตาอารมณ์ด้วยพยาธิเกี่ยนไหมเอลูกโยจันโอจันโอสิเทมาอะคู่ดีจันโอรู้ตัวจงเนียร์เลยสันนับพยาธิเนื้อวิโรนายีกันเองจันโอดารีวจันโอคันซาลาเลยแต่เจ้ามุลุทีนี้ที่มาชีเตติ้งดูเต็นนามยาโบที่เชี่ยวขันจิตตงขังเงี้ยสัจฉวันเองเรา พยานที่เห็นจันโอรู้ว่าวิญญาณของอาเปียเลยไอ้ที่อันนี้เราจันโอรู้จะไปสิวจันโอเนี่ยของอาเปียชิมาเลยเราอารมณ์ว่าทีวีตาเปียมาเลยแต่ไม่เอาเนี่ยลิลินเล็กลิจันโอรู้ขันซาขันซาสิชิมาเลยเนาะประมาณตั้งเช้าเนี่ยสุรุษย์จันโอรู้เชี่ยวขันจีตงขังเงี้ยสิชอบมาพยานที่เห็นตาเราโก ยงจีดอตุปองดูดีเนาะพยานที่เห็นตาเราเราเห็นสงสารสิ่งเราพยานที่เห็นตาเราสุราปุตุเล่บ่เนาะพยานที่เห็นตาเราสับปุตุเล่สุราจันโอรู้เลยกูจงเปลี่ยวเมื่อสิ่งเนาะมาจันทร์อะไรมาเยซูสุรเกตินชิมพิเดพยานที่เห็นตาเราสับปุตุเล่สุราในยูยูสิชินดีเวเยซูสุรเกตินชิมพิเด ชิมาเตคริโกนจันจะมาจันเดมาจันโอรู้พบยาท่าเลยเอริตะเคียนเยซูคริสต์เนาะ
tua pia taro pito pito mure pajao tua tan shindo winino apie tere tire lul loka ma tuye paking a yota pide tuye miking a mari pide tabi meka yota ne mari mingra sombiro tawi a tru mitu tawi ka lubiro ga tru di yeshu ku mui pora ra mo mero mari e wongo phaya thakin ya tan shin no win yin no ga paritri di se chin a phyin da yotan ne briti tre ti da mo wen ne tan shin no win yin no a phyin tre ti da ra phit de twa chaung da yeshu so ra ha phaya thakin ya ta ro phit de so ra chano di ma shin shin le le ko chano twi ya ba de naw ta khu wa thakin krit ro ti lu lo ka ma tou nit da အမှုတော်ဆောင်တယ်အဲ့ဒီအမှုတော်ဆောင်တဲ့အထက်မှာသူအဓိကပြောသွားတာကတော့ဘာလဲဆိုလို့ရှိရင်သူဟာအသက်ရှင်ခြင်းအကြောင်းရှင်ပြန်ထမြောက်ခြင်းအကြောင်းဖြစ်တယ်သူကိုယုံကြည်တဲ့သူဟာတေလွန်တော်လဲထမြောက်လိမ့်မယ်လို့နော်ရှင်လိမ့်မယ်လို့ခါတယ်ကျွန်တော်တို့တမန်ကျမ်းစာတွေမှာဖတ်ရတာကိုတွေ့ရပါတယ်ဒါကြောင့်သူဟာအဓိကသူပြောသွားတာကသူဟာအသက်ရှင်တဲ့ဘုရားဖြစ်တယ် ဒီကျင့်ဝတ်အောင်မြင်တဲ့အရှင်ပြန်ထမြောက်တဲ့ဘုရားသခင်ဖြစ်တယ်ဆိုတာသူကဖော်ပြထားတယ်ဆိုတာကျွန်တော်တို့တွေ့ရှိရတယ်။ကောင်းပြီ။ဒါဆိုရင်အဲ့ဒီဘုရားသခင်ရဲ့သားတော်ကကျွန်တော်တို့လူသားအားလုံးအတွက်သူဘာလုပ်ခဲ့တယ်လဲ။ကျွန်တော်တို့လူသားအားလုံးအတွက်သူဘာလုပ်ခဲ့တယ်လဲဆိုရင်အပြစ်သားအားလုံးအတွက်ကားတော်ကားတိုင်းပေါ်မှာအပြစ်သားတွေကိုစားအသေးခံပြီးတော့ ကျွန်တော်တို့ကိုခွင့်လွှတ်ခဲ့တယ်ကျွန်တော်တို့ကိုထာဝရအသက်ပေးခဲ့တယ်ဒါအဓိကခရစ်တော်ကလှုပ်ဆောင်ခဲ့တဲ့အရာပဲเนาะဒါကြောင့်မလို့အပြစ်သားအလုံးတွေကားတိုင်းပေါ်မှာသူကအသေးခံပြီးတော့ကျွန်တော်တို့ကိုထာဝရအသက်ကိုပေးခဲ့တယ်အဲ့ဒါဒီမကဘူးသူဟာဆိုလို့ရှိရင်ကားတိုင်းပေါ်မှာအသေးခံတဲ့ဒါဆိုပြီးသွားပြီဆိုရင်ဒီဟာဘုရားလို့ကျွန်တော်တို့သတ်မှတ်လို့မရဘူးဒါပေမဲ့သူဟာဆိုလ
ตัวตรงเยี่ยมเหี่ยวในนี้ว่าเปลี่ยนไปแล้วมาชิมเปลี่ยนท่าเหี่ยวดอกมูเลยพญาทิกิณพระองค์จึงก็มาก้องเกณฑ์บ่มากัมภะกมิรเนี่ยสัมญาณนี่แหละอัตถิชินองค์เลยพญาทิกิณผิดตัวสรแล้วเราพญาทิกิณตารอก็อเบตุนี้สรแล้วปัดเสร็จไปแล้วเราดีอดีตอัจฉะกูเราติดทาไว้ดูอะไรเนาะ โอ้ยงจีโตตุอปองเนี่ยเนาะเอ้ามายงจีโตตุอปองซะนัมเบอร์เนี่ยเนี่ยเราเสร็จแล้วพี่เราสรรเสริญอย่างยงจีโตตุอปองลูกเปล่าเลยนะเนี่ยปัดเสร็จพี่เราเสียบากันซะแล้วเสร็จแต่พญาทิกิณอ่ะตมะจ้างซะเเละมาพอพญาเเละคำมาตัวโหบ่คงเลยจริงๆเลยเราตติปุคคละอภัตตะคู่ไอ้นี่ตัวก็เมร่ามันญูมูตัว พี่รอเครียดสุดเลยสกาวเลยมาต้องมือว่าแต่ธรรมชาติเราติดใจไม่สวยเออยงจีดูอปองโรกีดาอปองลูมิโออปองลูมิโอตะกาดาวเวต้องหนาวจะเราตุ้ยเสียเลยแต่จำเราเออยงจีดูอปองสุดเลยข้ามาสุดเลยประตูมาสุดตะเก่งขึ้นเราก็ยงจีได้ดูประตูมาสุดตะเก่งขึ้นเรายงจีในเนี่ย ยงจีขึ้นชื่อเลยสุดเลยตบพอพยาดาพิเรกก็จะเอาฮะไอ้น้องก็สนอพยาธิกินอ่ะจันโรยจันโรยพยาธิกินคริยาพยาธิกินเอลูเวอจริงจริงเลยจันโรยอยู่สั้นลงไม่ยาวหรอกยงจีโตตุสุดเลยยงจีโตตุอปองนัวพยาธิกินตาหรอกยงจีโตตุอปองอ้าลงดูอปองเนี่ยใส่เนี่ยดูอปองเนี่ยจงเวนเอสุดเลยตบ ธรรมจันทร์ต้องทาราเราตุยเอาไว้เอ้าเราจะไม่รู้เราบางเพียวมันจะบาตาเตียไกงกันนะลูมิโอเคยจำมุมชีลูดาวุดาอดีกาทาร์เอสระเราตุยเสียไปเอ้ามาตัวบาตาเตียไกงกันนะลูมิโอเคยจำมุมลงมุมมันไม่ใช่เวลูดาอาลงมุมเวลูกีตาอาลงมุมชิดมุมเรลูกโยเรตัยเมลูกีตาอาลงมุมอดีกาทาร์เอ
ဒီအားသခင်ယုံကြည်သူအပေါင်းကိုမိသူတို့သူဖြစ်ပါစေယုံကြည်သောသူအပေါင်းဆိုလို့ရှိရင်ဒါအကျုံးဝင်နေဆိုတဲ့အကြောင်းကိုဒီမှာဖော်ပြထားတာကျွန်တော်တွေ့ရပါတယ်ဒီနေရာမှာကျွန်တော်ယုံကြည်တယ်ဆိုတဲ့စကားလုံးကတော့ကျွန်တော်ခရစ်ယာန်တော်များများတုံးပါတယ်အဲယုံကြည်ခြင်းနဲ့ပတ်သက်ပြီးတော့ကျွန်တော်အနည်းငယ်ဒီမှာဟိုဖော်ပြလို့တာကတော့ကျွန်တော်ခဏခဏဖော်ပြဥပါတယ်အားလုံးလည်း တချို့တေချာနားထောင်နေလို့ဆိုတော့ကြာပြီးဖြစ်ပါလိမ့်မယ်ယုံကြည်ခြင်းနဲ့မျိုးရှိတယ်အဲ့ဒီယုံကြည်ခြင်းကဘာလဲဆိုလို့ရှိရင်အုံနောက်နဲ့ယုံကြည်တဲ့ယုံကြည်ခြင်းเนาะနောက်တစ်ခုကနှလုံးသားနဲ့ယုံကြည်တဲ့ယုံကြည်ခြင်းဒီနေရာမှာကျွန်တော်တို့နှလုံးသားဥနောက်ဆိုတာကတော့ကျွန်တော်တို့ဘုရားသခင်ကိုအုံနောက်အတိနဲ့ เนาะอ้งน่องเนี่ยอสินจริงๆแล้วอ๋อถ้าพระยาทะคินเนี่ยตะเกตินเนี่ยดูเว้ยสรุปแล้วดิอ้งน่องอติเนี่ยโลกิอหมุเนี่ยเราอยู่จริงๆก็พอปะล่ะเพิ่นอยู่จริงๆล่ะเพิ่นเนาะเราก็ตะเกณฑ์กระโดดอยู่จริงๆได้คําว่าเรานํ้าลงตาปาชิมาปาเมเนาะเราสิทธิ์นํ้าลงวิญญาณตัตตะอกลงปาชิมาปาเมแต่ว่าก็ ကျွန်တော်အုံနှုတ်နဲ့ကိုယ်ကိုယ်နေလို့ရပါတယ်အဲဒီနေ့တမန်ကျမ်းစာကဆိုချင်တာကတော့အုံနှုတ်နဲ့အတိတရားနဲ့ဘာသာတရားအနေနဲ့ဒီဘုရားသားတော်ကိုယုံကြည်ခြင်းကိုဆိုလိုတာမဟုတ်ဘူးကျွန်တော်တို့လူတွေရဲ့နှလုံးသားအပြင်နှလုံးသားနဲ့တည်တယ်အဲ့ဒီအတိကစိတ်နှလုံးထဲမှာဝင်ပြီးတော့အဲ့ဒီစိတ်နှလုံးတစ်ခုလုံးနဲ့ ဝိညာဉ်တော်တစ်ခုလုံးနဲ့တခါတည်းဘုရားသခင်ကိုကျွန်တော်တို့ယုံကြည်ခြင်းကျွန်တော်တို့အသက်တာတစ်ခုလုံးကိုပြောင်းလဲစေနိုင်တဲ့ယုံကြည်ခြင်းအဲ့ဒါကိုပြောတာဖြစ်တယ်ဆိုတော့ဒီနေရာမှာကျွန်တော်ရှင်းအောင်ပြောမယ်ဆိုရင်เนาะရှင်ဟောကန်ကြီးတစ်အခန်းငယ်7မှာဘယ်လိုပေါ်ပြထားလဲဆိုတော့ထုံသူကိုလက်ခံသမျှသောသူတည်းဟုသောကိုရောကိုယုံကြည်သောသူတို့အား ဘုရားသခင်ရဲ့တားဖျက်ရတဲ့အခွင့်ကိုပေးတော်မူတယ်။တော့ယောဟန်တဲ့စနစ်ကိုကျွန်တော်တို့တေချာကြည့်မယ်ဆိုရင်ထိုးသူကိုလက်ခံသမျှလက်ခံတော်သူတည်းဟုသောကိုရောကိုယုံကြည်သောသူတို့အား။ကိုရောကိုယုံကြည်တဲ့လူဟာဘယ်လိုလူလဲဆိုရင်ထိုးသူကိုလက်ခံသမျှတော်သူတည်း။အဲ့တော့သခင်ခရစ်တော်ကိုကျွန်တော်တို့နှလုံးသားထဲပဲတည်တယ်ဆိုရင် တခင်ခရစ်တော်ကျွန်တော်နှလုံးသားထဲမှာပဲရှိမယ်ဒါပေမဲ့တခင်ခရစ်တော်တကယ်လေးလေးနက်နက်ကျွန်တော်တို့စိတ်နှလုံးအပြည့်ဝနဲ့ယုံကြည်လက်ခံလာတယ်ဆိုရင်အဲဘုရားသခင်ကကျွန်တော်တို့ကိုလောကီသားတွေကိုချစ်တယ်ချစ်တာကိုတည့်တည့်ပြတယ်နဲ့သားတော်ကိုပေးတယ်အဲ့ဒီသားတော်ကိုပေးတာကိုကျွန်တော်ကလက်ခံယုံကြည်တာလက်ခံယုံကြည်သောသူเนาะကိုရောကိုယုံကြည်သောသူတို့အားလို့ပြောတယ် လက်ခံသမျှသောသူတည်းဟုသောကိုရောကိုယုံကြည်သောသူဆိုတော့တခင်ခရစ်တော်ကိုကျွန်တော်တို့ကယယူတယ်ပိုင်ဆိုင်တယ်ကျွန်တော်တို့ကျွန်တော်တို့အုံတော်အတိထဲမှာမဟုတ်ကျွန်တော်တို့အသက်တာထဲမှာပဲကိုယ်ပဲခရစ်တော်ကိုကျွန်တော်တို့ကယယူလက်ခံထားတယ်ဆိုတဲ့သဘောဖြစ်တယ်ဒါကြောင့်မို့လို့ဒီအကြောင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီဒီကုန်းပိုင်းမှာအကျယ်ချက်ပြန်ပြောအောင်မယ်ဒါကြောင့်မို့လို့ ယုံကြည်သောသူအပေါင်းဆိုတဲ့အရာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့သခင်ခရစ်တော်ဟာခရိယန်ဆိုတဲ့စကားလုံးတော်မှာသုံးထားတယ်။ကိုရောကိုယုံကြည်တဲ့ခရိယန်နေအဲ့လိုမသုံးဘူးเนาะ။ကိုရောကိုယုံကြည်သောသူအပေါင်းလို့ပဲသုံးတယ်။ဆိုတော့ကျွန်တော်တို့ယုံကြည်ပြီးမှပဲကျွန်တော်ခရိယန်ဖြစ်တာဖြစ်တယ်။ဆိုတော့ကျွန်တော်တို့ဘာသာရေး၊ကိုင်ကနာလူမျိုးခွဲခြားမှုမရှိဘူး။လူသားတွေအားလုံးကိုအဓိကထားတဲ
ဒီနေ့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 ဒ
အသက်ရှင်စေပြီလားဆိုတာကျွန်တော်မိကုံထုတ်ချင်ပါတယ်နံပါတ်3အချက်အနေနဲ့ဆိုလို့ရှိရင်ဘုရားသခင်ရဲ့တားတော်ကိုယုံကြည်တော်သူအပေါင်းတို့သည်ယုံကြည်တော်သူအပေါင်းတို့သည်ပျက်စီးခြင်းတို့မရောက်ထာဝရအသက်ကိုရရစေခြင်းအားလို့ဆိုတယ်အဲဒါကြောင့်ပျက်စီးခြင်းတို့မရောက်ထာဝရအသက်ကိုရရစေခြင်းအားဆိုတာဘာအဓိပ္ပာယ်လဲပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့ပျက်စီးခြင်းတို့မရောက်ဆိုတာတော့ကျွန်တ
no, Payamishu, Tiamishu, no, Kule, Kue, Tetarema, Payahu, Lekai, Matau, Payane, Temishimus, Ereduva, Sajin Rusame, Tauchin Rutome, Luchin Rulome, Ergama, Tui, Tetaga, Gone, Tetta, Pisiri, Tetama, Tutong, Pama Puza, Wumburo, Payamashi, Lure, Tetta, Pisichin, Tetta, Yoda. Tabimega. ไอ้พญาต้าတော့ကိုယုံကြည်တယ်ဆိုရင်ไอ้ယုံကြည်တဲ့အတ္တတော့ပစ္စည်းချင်းကိုမရောက်တော့ဘာသူ့ရဲ့တတ္တနဲ့ဘာရမလဲထာဝရအတ္တကိုရမယ်ကဲထာဝရအတ္တဆိုတာဘာလဲထာဝရအတ္တဆိုတာအတူချို့ပြောမယ်ဆိုရင်လေကျွန်တော်တို့ကာလကအတိတ်ဆိုတာရှိတယ်ပြစ္စုပန်ဆိုတာရှိတယ်နောက်တမလွန်ဘဝဆိုတာရှိတယ်ဆိုတော့အဲ့ဒီဒီ အတိတ်ကာလ၃ပါးထဲမှာဒီထာဝရအတ္တဆိုတာအဲ့ဒီအတ္တကာလ၃ခုနဲ့ပတ်သက်ပြီးတော့เนาะဒီဘဝမှာဒါမကောက်ဘူးနောင်ဘဝတမလွန်ဘဝအထိเนาะကျွန်တော်တို့ကဲတင်ချင်းစိတ်ချမှုကဲတင်ချင်းဆိုတာငရဲကိုရောက်မဲ့နေရာကနေပြီးတော့ငရဲမရောက်ဘဲနဲ့ထာဝရကဲတင်ချင်းကိုရရှိချင်းဆိုတာဖြစ်တယ်ဒါကြောင့်မလို့ ဒီရောဟာခန်းကြီး၃အခန်းငယ်စကြောက်ပါဘုရားသခင်ရဲ့တားတော်ကိုယုံကြည်မယ်ဆိုရင်เนาะလူအခုလူလောကမှာအနိဋ္ဌာယုံဖြစ်နေတယ်မကောင်းတဲ့အမှုမှာဆုံဆုံသွားတဲ့လူတွေထဲမှာပါဝင်တဲ့ကဘုရားသခင်ကကယ်တင်ခြင်းကိုရအဲ့ဒီကယ်တင်ခြင်းကလည်းပဲဒီဘဝဒီအတ္တအတွက်ကယ်တင်ခြင်းမဟုတ်ဘဲနဲ့နောက်တမွန်ဘဝအထိ စိတ်ချရတဲ့နောက်တမွန်ဘဝအထိထာဝရတည်မြဲသွားတဲ့ကယ်တင်ခြင်းကိုရရှိတယ်ဆိုတာဒီနေ့ဒီကျမ်းစကားလေးကကျွန်တော်တို့သတိပေးခြင်းဖြစ်ပါတယ်ဒါကြောင့်မလို့ပျက်စီးခြင်းဆိုတာဟာเนาะငါတို့ငရဲကိုရောက်ခြင်းပဲဆိုငရဲကိုမရောက်ဘူးဒါကြောင့်မလို့အခုကျွန်တော်ဆိုလို့ရှိရင်ဘုရားသခင်ရဲ့သားတော်ကို ဖုံးနှောင်းနေတာမကကျွန်တော်ရဲ့အသက်တာမှာကျွန်တော်ရယူပိုင်ဆိုင်ထားပြီးဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီဘဝမှာလဲထာဝရကယ်တင်ခြင်းရတယ်ကျွန်တော်တည်လို့ရှင်လဲပဲကျွန်တော်ငရဲကိုမသွားတော့ဘူးကျွန်တော်ဟာဆိုလို့ရှင်ထာဝရအသက်ရပြီဖြစ်တဲ့အတွက်ကြောင့်ကောင်းကင်ဘုံမှာကျွန်တော်ဧကအမှန်ရောက်မယ်ဘုရားသခင်နဲ့အတူရှိမယ်လို့ကျွန်တော်မသေးခင်ကတည်းကယုံကြည်ပြီးတာကျွန်တော်စိတ်ချမှုရ
ตะเก็งเกเรดอเปียวเลยมิรุดูโลกมาอัตเสชเนกามาสิงเยดุขะตุยะเมเรจนเราสิงเยดุขะตุยเรกามาเลยอ้าจันสามันเนสิงเยดุขะกันเลยจนเราไม่ดุกูสิงเยดุขะตุยะเมแต่ไม่คริสต์ออกมาเปียวเลยเอริสิงเยดุขะแท้มาเวงาปีเรงยิงตะชิงกูยะอยู่ทาเลยงาหาโลกะกูเอามีบีสรเราจนเราดุขะสิงเยเดกันเนี่ย ดีดีลูโลกะบ่ดีกาละดีปิสุปังกาละมาเนี่ยเตชินทาวระอัตตะยาชิระบ่กะบ่จนเราตีได้คาละจนเราดีปิสิชินเนี่ยลงว่าบ่ปิสิบจนเราทาวระเกติชินยาชิระคริสต์โตเนี่ยตู่ชื่อเมย์สุดะสิกชะหมู่จนเราปั่นสันทาบิဖြစ်တဲ့အတွက်ကြောင့်ปิสิชินတို့မရောက်ทาวระอัตตะကိုရရှိစီမှာဆိုတာကျွန်တော်ဒီနေ့လူပေါင်းတွေကို ကျွန်တော်ကိုယ်ပွဲတဲ့ဘုရားသခင်ကဒီလိုဂရိပေးထားတယ်เนาะယုံကြည်ပါကိုယ့်ရဲ့အတ္တမှာရယူထားပါဒါဆိုလို့ရှိရင်ထာဝရအတ္တတော်အဲယနေ့မနေ့နှုန်ခါလကျွန်တော်ရရှိတယ်ဆိုတော့ဒီသုံးချက်တစ်ချက်အနေနဲ့ကျွန်တော်ခွန်အားပေးခြင်းပါတယ်ဒီကုန်းအချက်ဒီကုန်းအနေနဲ့ပြောမယ်ဆိုလို့ရှိရင်တော့ဒီတမန်ကျမ်းစာထဲမှာအဆုံးမှသူပါပြောထားတယ်ဆိုတော့ရရှိစေခြင်းက
ဘုရားသခင်ဒီမိမိနိုင်တပါးတိတော့တားတော့ကိုဆွတ်တော်မူတယ်လေချက်အနေနဲ့နှုတ်ညီကုန်းချို့အနေနဲ့လောကီတားတို့ကိုချစ်တော်မူတယ်ဆိုတာစဉ်းစားကြည့်အောင်เนาะကျွန်တော်တို့တခါတခါမှာလူလောကမှာဘာကောင်းမလဲဆိုလို့ရှိရင်ကျွန်တော်တို့နှုတ်ကတော့တော်တော်လေးအပြောလွယ်တယ်အာချစ်ကြပါ เมตตาปะวาเปรุจาวาญิงเตจินชิจาวาอเมียวเมียวนึกก็จรเราเปาะตัดจาวาได้だเมอะนี่จรเราอเยจิดาบ่เลยสนึกก็เปาะได้ไอ้จรเราอัตตตาและอัตตศีลบ่อเยจิเลยสรพระพุทธเจ้าตาเราก็ตัวโลกีตาอาลุโกตัวฉิดเลยตัวฉิดเลยสุดแห่งกูตัวเบลุเล็ดตุ่ยปะได้เลยสรุษิย သူ့ရဲ့တပါးတိသောသားတော်ကိုအသေးခံဖို့သူ့ရဲ့တပါးတိသောသားတော်ကိုဆွတ်တော်မူတယ်ကဲဆရာဒီဖျားသခင်ဟာဒီဖျားသခင်ရဲ့သားတော်ဟာနော်သူ့ရဲ့ခမီးတော်ကကျွန်တော်တို့လောကီသားတွေကိုချစ်တယ်လို့ပြောတဲ့အခါမှာသူပါဇက်နဲ့ပဲချစ်တယ်လို့ပြောတာမဟုတ်မင်းတို့လောကီသားတွေကချစ်တယ်မင်းတို့ကထာဝရအသက်ပေးတယ်သူပါဇက်နဲ့ပဲပြောတာမဟုတ်သူ့ရဲ့တပါးတိသောသားတော်ယေရှု ဒီလူလောကကိုဆေလုပ်ပြီးတော့ကားတိုင်းပေါ်မှာကျွန်တော်တို့အပြစ်သားတွေအားလုံးခံရမယ်တေခြင်းစုကိုသူအသေးခံပြီးတော့เนาะကားတိုင်းပေါ်မှာကျွန်တော်တို့အတွက်အသေးခံတော့တဲ့ဆိုကျွန်တော်တို့တွေ့ရှိရတယ်ဒါကြောင့်မလို့เนาะကျွန်တော်တို့ဖျားအပိုင်းနဲ့လူပိုင်းနှစ်ပိုင်းရှိတာပေါ့ဖျားအပိုင်းကတော့သူကကျွန်တော်တို့ကိုချစ်တယ်လောကီသားတွေကိုချစ်တယ်အဲ့ဒီချစ်တာကိုဘယ်လိုသက်သေပြလဲသူ့ရဲ့သားတော်ကိုဆွတ
Abraham Guleme, Yungi Shinya Parking, General Balubiola. Tuma, the body of Shire, the Jima, Piatigan Pere, Isako, Piatigan Pian Town and Kama. To a Sinji Sindemashiuno, the current Eritaro to a Town at Time, Piatigan out Pere, Piatigan out Town at the current. Yipus or poetry, a poyan dress, Sintinchia. Erika ma piadiga, Abram Babiole. Ming, Mima tabarido, taro, shira, nga tonicama, nago, minine, trejong, Mingunga, congi mingala, a same may be me. Mingunga, congi mingala, a same may be me. The Taura attack of your rada. Tajamu, Chenoru, a pitari and in eh, Chenoru Paimono. ဖျားသခင်ကကျွန်တော်တို့ကိုလောကီသားတွေကိုချစ်တယ်ချစ်တော့ဘယ်လိုတက်တည်ပြလဲသူရဲ့သားတော်ကိုပေးတယ်ကဲကျွန်တော်တို့အပြစ်သားတွေအပိုင်းကကျွန်တော်တို့ဘာတောင်းရှေ့လဲအကျွန်တော်တို့ကအပြစ်သားတွေအနေနဲ့အဲ့ဒီကျွန်တော်တို့ကိုပေးတဲ့သားတော်ကိုယုံကြည်လက်ခံဖို့ယုံကြည်ရမယ်ဒါငါကိုငရေတွေကနေပြီးတော့ကေတင်တဲ့ဖျားသခင်ပဲဆိုတာကျွန်တော်ယုံကြည်ရမယ်အဲ့ယုံကြည်တဲ့ပြင်ကိုအဲ့ဒီသားတော်
ตี้โยงาเสนะตี้โยงาเสนะကိုကျွန်တော်တို့ကြည့်မယ်ဆိုရင်တားတော်ကိုရတော်သူသည်အသက်ကိုရ၏တဲ့ဘုရားသခင်ဤတားတော်ကိုမရတော်သူမူကအသက်ကိုမရ။အော်ရှင်ယောကရှင်ရှင်လေးလေးကိုပေါ်ပြထားတာဖြစ်တယ်ဆိုတော့တားတော်ကိုရတော်သူသည်အသက်ကိုရတယ်ဆိုတော့ကျွန်တော်တို့အဲ့ဒီသခင်ခရစ်တော်ကျွန်တော်တို့လောကီသားတွေကိုချစ်တယ်ချစ်တဲ့အတွက်တားတော်တပါးလေးတော့တားတော်ယေရှုကိုဆွနဲ့ တည်တည်ပြတယ်အဲကျွန်တော်တို့အပြစ်သားတွေကနေဟာဖခင်တကယ်ငါ့ကိုချစ်တဲ့အတွက်ကြောင့်ငါ့အတွက်သခင်ခရစ်တော်ကိုဆီလွတ်တယ်ငါ့အတွက်သခင်ခရစ်တော်အသေးခံတယ်ဆိုတာနှလုံးသားနဲ့ယုံကြည်တယ်အုံနောက်အသေးတွေမကောင်းသူရဲ့ဘဝတစ်ခုလုံးနဲ့ယုံကြည်တယ်ယုံကြည်တဲ့အတွက်ကြောင့်မလို့အဲ့ဒီတားတော်ကိုသူကလက်ခံရရှိထားတယ်ဒါကြောင့်မလို့ရှင်ရောဟန်ကတားတော်ကိုရတော်သူသည်အသက်ကိုရတယ် ဆက်ဘုရားသခင်ရဲ့တားတော်ကိုကျွန်တော်ယုံကြည်တဲ့ကျွန်တော်ရထားပြီဆိုရင်ကျွန်တော်ထာဝရအသက်ကိုရတာအဲ့ဒါကြောင့်မလို့တားတော်ကိုရတော်သူဟာအသက်ကိုရတယ်မတည်တော့ဘူးเนาะသူရဲ့အသက်တာမှာတခါအများန်ထာဝရအသက်ကိုရတဲ့အတွက်ကြောင့်ထာဝရကယ်တင်ခြင်းမှာသူစံမြန်ရမှာဖြစ်တယ်ဒါကြောင့်မလို့အဲ့ဒီထူးခြားတဲ့ထူးမြတ်တဲ့ကယ်တင်ခြင်းစုဂျေစုကို
ကျွန်တော်တို့ရရှိခြင်းဖြစ်တယ်ဒါကြောင့်မလို့အဆုံးမှာမပြောထားစေရောကီတာတို့ကိုချစ်တယ်เนาะဘုရားသခင်ဟာเนาะရောကီတာတို့ကိုချစ်တော်မူတယ်ဆိုတော့သူကနှုတ်နဲ့ပဲမဟုတ်သူရဲ့အသက်တာအပြည့်အတွက်တပါးတည်းသားတော်ကိုစွန့်ပြီးတော့မှကျွန်တော်တို့ကိုချစ်တယ်ဆိုတာပြခဲ့တယ်ဒါကြောင့်မလို့ကျွန်တော်တို့ဒီနေ့အဲ့ဒါကိုယုံကြည်ပြီးတော့လက်ခံယူရိုက်ယူရဲခါမှာဘုရားဖြစ် ဖယားသားဖြစ်ရတဲ့အခွင့်ကိုကျွန်တော်ရရှိကြတယ်။ဟောငရေသားလောကသားအပြစ်သားအဲဒီကနေပြီးတော့ဖယားသခင်ရဲ့သားဖယားသခင်မျက်နှိုးတော်မူတဲ့သားအနေနဲ့ကျွန်တော်တို့ဒီနေ့အသက်ရှင်ခွင့်ရတယ်။ဒါကြောင့်မလို့ကျွန်တော်နောက်ဆုံးအနေနဲ့အတင်းသူအတင်းသားတွေကိုဗာမေးချင်တယ်ဆိုကောင်းပြီ။ဖယားသခင်ချစ်တော်မူတဲ့လောကီသားများကိုဖယားသခင်အကြောင်းတင်ပလောက်ဝင်ခဲ့ပြီလေ။ အဲ့ဒီအကြောင်းကိုဒီနေ့ကမ္ဘာလောကကြီးချစ်တဲ့အခါမှာကမ္ဘာပေါ်မှာเนาะ၃ပုံ၃ပုံနှစ်ပုံလောက်ကတော့ဘုရားသခင်ကလောကီသားတို့ကိုချစ်တော်မူတဲ့ကြောင့်သားတော်ကိုစွန့်ပြီးတော့ဆီလွတ်တယ်သားတော်ကိုယုံကြည်လို့ရှိရင်ကယ်တင်ခြင်းရတယ်ဆိုတော့ဧဝံဂေလိတရင်ကောင်းကိုဒီနေ့မကြားရသေးတဲ့လူရှိတယ်ကြားရပြီမဲ့လည်းမယုံကြည်တဲ့လူရှိသေးတယ်အဲ့ဒီလူတွေအတွက်က ကျွန်တော်တို့ယုံကြည်သောသူခရိယန်သားသမီးတွေအနေနဲ့ကျွန်တော်တို့ကိုဘုရားသခင်ကဘာတာဝန်ပေးထားတယ်เนาะသူကောင်းကင်ဘုံတက်တက်ကြွသွားတဲ့ခါနီးမှာသူရဲ့နောက်လိုက်တပည့်တော်တွေနဲ့သူဘာမှသွားတယ်လဲအဲ့ဒီနေ့ကျွန်တော်တို့အင်မတန်ချစ်တဲ့လူအင်မတန်လေးစားရတဲ့လူကျွန်တော်တို့ရဲ့မိဘတွေကျွန်တော်တို့ညီကောင်မောင်နှမတွေဆုံးတော့မယ်သူအေးရထက်မှာလဲနေပြီနောက်ဆုံးတော့ အသက်ဆုံးရှုံးခြင်းမှာရှိနေပြီအဲ့ဒီကမှာသူဘာမှာပါလဲကျွန်တော်အဓိကထားတယ်နော်ဟောငါဖေကသူတေခါနေမှာဒီလိုမှာသွားတာငါမေကသူတေခါနေမှာဒီလိုမှာသွားတာအဲ့ဒီအဲ့လိုမှာတဲ့စကားတွေအရမ်းဟိုတန်ဖိုးရှိတယ်အဓိကလည်းကြားတယ်ဒါကြောင့်မလို့သခင်ခရစ်တော်ကောင်းကင်ဘုံကိုပြန်ကြွသွားတော့မယ်ဆိုတဲ့အခါမှာသူတပည့်တော်တွေ သူကစုဝေးပြီးတော့နောက်ဆုံးဗမာသွားလဲကောင်းကင်တကူညီကြီးတကူစီရင်ပိုင်တဲ့တကူငါ့ကိုပေးထားပြီးပြီငါရထားပြီးပြီအဲဒါကသူဘာလို့အဲ့ဒါပြောရလဲသူကဘယ်လိုတကူရှိတဲ့ဘုရားသခင်သူဘယ်လိုစီရင်ပိုင်တဲ့ဘုရားသခင်လဲဆိုတော့ပေါ်ပြတာဆိုတော့အဲ့ဒီဘုရားသခင်ကသူကဗမာသွားလဲနောက်ဆုံးတင်းတို့ဒီသွားပြီးလူမျိုးတကာတို့ငါတပည့်ဖြစ်စေကြတော့ ခမီးတော်သားတော်တန့်ရှင်းသောဝိညာဉ်တော်၌ဗတ္တိဇံကိုပေးကြတော်။တင်းတို့လိုက်ရှောက်ဖို့ရန်အတွက်သူတင်ထားတဲ့ပြည့်ညတ်တော်တွေကိုကျင့်ရှောက်စေခြင်းကသူတင်ပေးကြ။မင်းတို့အဲ့လိုလုပ်လဲဆိုလို့ရှိရင်ကကဘာကုံဆုံးသည့်အတိုင်းကုံဆုံးသည့်တိုင်အောင်မင်းတို့နဲ့အတူငါရှိတယ်။ဆိုပြီးမှသူမိန့်တော်မူမှာဟိုးကောင်းကင်ဘုံကိုကြောက်ပါတယ်။အဲ့ဒါတကယ်အဖြစ်ဖြစ်ပဲ။ အဲ့ဒါကိုတမန်ကျမ်းစာရမယ်အတိအကျပေါ်ပြထားတာပဲဆိုတော့အဲ့ဒီကနေပြီးတော့မှအဲ့ဒီကကျမ်းစာခဲ့ကြတဲ့တပည့်တော်တွေတမန်တော်တွေကဒီအကြောင်းကိုလူတွေကိုပြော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 လာတာဒီနေ့ကမ္ဘာလောကကြီးထဲမှာဘုရားသခင်သားသမီးယုံကြည်သောသူအပေါင်းတွေဖြစ်လာတယ်အဲ့ဆိုတော့ခင်ဗျားရောကျွန်တော်ရောယုံကြည်သူဖြစ်လာတယ်ဒီကောင်းပြီကျွန်တော်တို့အဲ့ဒီ ဘုရားသခင်မိန့်တော်မူတဲ့အတိုင်းအဲ့ဒါကိုကျွန်တော်တို့ကိုသူများလာပြောလို့ကျွန်တော်ယုံကြည်သူဖြစ်သွားတယ်ကျွန်တော်တို့စီမှာပဲအဲ့ဒါရပ်တန့်သွားမလားကျွန်တော်မဟုတ်တော့ဘူးလားကျွန်တော်တက်တက်မခံတော့ဘူးလားကျွန်တော်ဘာမှမလုပ်တော့ဘူးလားအဲ့ဒီအပြင်ကိုအခုကျွန်တော်တို့ဘယ်လိုဖြစ်လဲဆိုတော့ငါတို့ခရိယံမှာငါတို့ခရိယံအဲငါတို့မြို့မှာငါတို့မြို့ငါတို့ပြည်နယ်မှာငါတို့ပြည်နယ်ငါတို့လူမျိုးမှာငါ
ဘုရားသခင်ကျွန်တော်တို့မြန်မာပြည်မှာဒီစစ်အာဏာရှင်ကိုတကအမြင့်ပြချိန်မုန်းတဲ့အခါမှာဘာလို့တလနဲ့မပြီးခိုင်းတာလဲဘာလို့နလနဲ့မပြီးခိုင်းတာလဲဘာလို့သုံးလနဲ့မပြီးခိုင်းတာလဲကျွန်တော်တို့ကိုတကအမြင်နေကျင်းအောင်ကျွန်တော်တို့ဘုရားသခင်ကဘယ်လိုဘုရားသခင်ဖြစ်တယ်လဲဆိုတာသိအောင်
ဒီကမ္ဘာလောကကြီးထဲမှာဘုရားသခင်ရဲ့အဲစေခိုင်းချက်ဖြစ်တဲ့နော်လောကီသားတွေကိုဘုရားသခင်ရဲ့ချစ်တယ်ဆိုတာကိုကျွန်တော်တို့ခရိယန်တွေကဘယ်လိုပြန်နိုင်ရမလဲဘယ်လိုပြန်ရမလဲဆိုတာကိုဘုရားသခင်ကသိစေချင်တဲ့အတွက်ကြောင့်အခုကျွန်တော်တို့ကိုတွန်းတင်နေတာဖြစ်တယ်အဲ့လိုပဲကျွန်တော်ခံစားတယ်ဒါကြောင့်မလို့ကျွန်တော်တို့ကရဏီအတင်းသူအတင်းသားတွေအနေနဲ့ဟိုကမ္ဘာတစ်ခုလုံးယူတကလည်း ပြောင်းလဲအောင်ကျွန်တော်တို့မလုပ်နိုင်ပါဘူးဒါမဲ့ကျွန်တော်ရှိတဲ့နေရာမှာဖရာသခင်ကလောကီသားအားလုံးကိုချစ်တော်မူတဲ့ဖရာသခင်ဖြစ်တယ်ကျွန်တော်ကိုလည်းချစ်တယ်ခမည်းကိုလည်းချစ်တယ်လူတိုင်းကိုချစ်တယ်တော့အဲ့ဒီချစ်ခြင်းမေတ္တာကိုကျွန်တော်ဝေငှပြီးတော့ခံစားရအောင်ကျွန်တော်တို့ဖရာသခင်ပေးတဲ့ချစ်ခြင်းမေတ္တာဒီလူလောကတွေမဟုတ်ဘူးတမလုံးဘုရားကျွန်တော်တို့သေသွားလို့ရှင်လည်းပဲကျွန်တော
ကျွန်တော်ဝင်ခရဲခါမှာကျွန်တော်ဟောကြားဖို့ရန်အတွက်နှုတ်တတိပါတတိမရှိဘူးဆိုလည်းပဲကျွန်တော်မှာဘယ်လောက်ရှိလဲရှိတဲ့အလူငွေရှိတဲ့လောက်ရောဒီအတွက်ဘုရားသခင်ကမ္ဘာလောကကြီးထဲမှာဘုရားသခင်ချစ်တော်မူတဲ့အကြောင်းကျွန်တော်ရှိတဲ့ပိဿာနည်းနဲ့ကျွန်တော်ပြမယ်ပြလို့ရတယ်ကျွန်တော်တို့မဟောမပြောနိုင်ဘူးဒါပေမဲ့ကျွန်တော်ရှိတဲ့နေရာမှာကျွန်တော်အင်းကြီးတထဲလူတွေကိုပေးလို့ရတယ် ကျွန်တော်လူလောကကြီးမှာအသက်ရှင်တဲ့အခါမှာဘုရားသခင်ရဲ့စကားကိုနားခံခြင်းအပြင်ကျွန်တော်တည့်တည့်ပြလို့ရတယ်ကျွန်တော်လူလောကမှာအသက်ရှင်တဲ့အခါမှာကျွန်တော်မခိုးဘူးတစ္ဆာရှိစီနဲ့ကျွန်တော်အသက်ရှင်မယ်အဲ့ဒီအပြင်နဲ့ပဲဘုရားသခင်ချစ်ချင်းမတော်ကျွန်တော်တို့ပြနိုင်တယ်ဒါကြောင့်မလို့ဒီနေ့ရှင်ရောအခန်းကြီး၃အခန်းငယ် ထာဝရအသက်ကိုရစေခြင်းကဘုရားသခင်သည်မိမိ၌တပါးသီသောသားတော်ကိုဆုတော်မူသည်တိုင်အောင်လောကီသားတို့ကိုချစ်တော်မူ၏အရင်တော့ကတော့လောကီသားဆိုတဲ့နေရာမှာပါဏီမောင်ပေါ့တယောက်တယောက်အတွက်ပဲကျွန်တော်ဟောခဲ့မှုပါတယ်ဒါပေမဲ့ဒီနေ့တော့ကျွန်တော်ပါဟောမယ်လောကီသားပေါင်းလို့လူတို့ကျွန်တော်တယောက်တည်းကိုပဲမဟုတ်လူအလုံးကိုချစ်တော်မူတဲ့ဘုရားသခင်ကျွန်တော်အမြင်ကြည်ကြည်အသက်တာ제제ပြင်းပြင်းနဲ့ထောက်ရအသက်ကိုဝင်ရတဲ့လူတယောက်ဖြစ်စေဖို့ရန်အတွက်ဒီနေ့ဒီတရားဟောချက်ကိုကျွန်တော်ဟောကြားပါတယ်ကျမ်းစာရသောသူအပေါင်းတို့ဘုရားသခင်ရဲ့အတိတ်တော်ဝိညာဉ်ခွန်အားရရှိကြပါစေ Amen. Amen.